အမေရိကန်အခြေစိုက်အငှားအိမ်ဝန်ဆောင်မှုကုမ္ပဏီဥပါကသူ့ရဲ့ဝန်ဆောင်မှုစနစ်တွေကိုရန်ကုန်မြို့မှာဒီကနေ့မေလ17ရက်နေ့ကစတင်မိတ်ဆက်လိုက်ပါတယ်နိုင်ငံတကာကမျိုးပေါင်း450ကျော်မှာအသုံးပြုနေတဲ့အငှားအိမ်ဝန်ဆောင်မှုကိုမြန်မာနိုင်ငံမှာအခုပထမဦးဆုံးအကြိမ်မိတ်ဆက်ခဲ့တာပဲဖြစ်ပါတယ်ရင်းစည်းကကြားသင်ငွေကိုပြည်တွင်းအငှားအိမ်အများစုယူတဲ့နှုံထားတန်းကောက်ယူဖို့သာစီစဉ်ထားပြီးအသေးစိတ်ကိုမကြာခင်ထုတ်ပြန်ပေးမယ်လို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်တို့လက်ရှိပါကျွန်တော်တို့ကသုံးပြုတယ်ကျွန်တော်တို့ရဲ့ဒီနှုံထားပါတော့ကျွန်တော်တို့ခြားတော့ပါတယ်ကျွန်တော်တို့တော့အကိုက်ကြည့်ကျွန်တော်တို့ရှိပါတယ်အဲကျွန်တော်တို့အဓိကတော့ကျွန်တော်တို့ရေးချက်ထားတော့ကျွန်တော်တို့ကလည်းတက်နိုင်တဲ့ပုံစံမျိုးစိတ်ချတဲ့ပုံစံမျိုးကျွန်တော်တို့ကဘာလို့ဖြစ်ဖို့ဖြစ်ပါလဲ reliability and ensuring the driver ဥပါအနေနဲ့လက်ရှိအချိန်မှာရင်းအရေးအတွက်အကန့်အသတ်နဲ့သာရှိသေးပေမဲ့အငှားရင်အရေးအတွက်ယာနဲ့ချီကလောက်ပူပေါင်းမှုရှိနေလို့တာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်ဥပါရဲ့မိဖက်အငှားရင်တွေအနေနဲ့နံပါတ်အနည်းနဲ့မှတ်ပုံတင်ပြီးသားဖြစ်ရမှာဖြစ်သလိုဥပါရဲ့တိကျစစ်ဆေးမှုကိုခံယူရမယ်လို့သိရပါပါခင်ဗျာ။